ဒီနေ့ပြောပြမယ်အိမ်စဲသင်ခန်းစာလေးတစ်ခုอ่ะ conditional formatting နဲ့ကအိမ်စဲသင်ခန်းစာလေးတစ်ခုပါသူကဘာလဲဆိုလို့ရှိရင်အခု define လုပ်တာပေါ့နော်စာရိုက်လိုက်တဲ့ value ပေါ့နော် data တွေကို define လုပ်ပေးတာဥပမာဒီမှာဘာ define လုပ်ပေးမှလဲဆိုလို့ရှိရင်အခုဒီမှာရိုက်ထားတာပေါ့နော်ကုန်ပစ္စည်းတွေနဲ့ပစ္စည်းဈေးနှုန်းတွေနဲ့ပေါ့နော်ဈေးနှုန်းတွေရှိရဲဟုတ်ပြီကုန်ပစ္စည်းတစ်ခုမှာအခုပေါ့နော်အများကြီးဝယ်လာတဲ့ကုန်ပစ္စည်းအများကြီးရှိတယ်အဲ့ဒီထဲကနေပြီးတော့မှဥပမာ2000ထက်ပေါ့နော်2000ထက်ပို့ပြီးတော့တန်မိုးကြီးတဲ့2000ထက်ပို့ပြီးတော့များတဲ့တန်မိုးကြီးတဲ့ပစ္စည်းတွေဆိုလို့ရှိရင်2000ကြော်လို့ခဲ့လို့ရှိရင်ပေါ့နော်ကိုအယောင်လေးနဲ့ပြပေးပါပေါ့နော်အနီရောင်လေးနဲ့ပြပေးပါဆိုရဲစာမျိုးပေါ့နော်စာရိုက်လိုက်ပြီဆိုတာနဲ့အနီရောင်လေးပြပေးမယ်ဟုတ်ပြီဈေးပိုကြီးရဆိုလို့ရှိရင်ဈေးနှုန်းရိုက်လိုက်တာနဲ့သူကအနီရောင်လေးပြပေးမယ်ပေါ့နော်ပုံမှန်ဆိုလို့ရှိရင်တော့ဒီမှာဘာမှမပြဘူးလေဟိုပါပေါ့2000ထပ်ပို့ပြီးတော့ဈေးကြီးလို့ရှိရင်လည်းသူကဘာမှပြမှာမဟုတ်ဘူးပေါ့နော်ဟုတ်ပြီဒါဆိုရင်အခုအဲ့ဒီ comment လေးကိုလုပ်ကြည့်မယ်ပေါ့နော်အဲ့ဒါနဲ့ပတ်သက်တာလေးသင်ခန်းစာလေးကိုလုပ်ကြည့်မယ်ပေါ့နော်ဟုတ်ပြီဒါဆိုလို့ရှိရင်ဒီပေါ့နော်ဒီဆဲကွက်တွေပေါ့နော်ဒီ column မှာရှိတဲ့ဆဲကွက်တွေကိုကျွန်တော်ဆက်လက်လုပ်လိုက်မယ်အရင်ဆုံးပြီးတော့လို့ရှိရင် home ထဲမှာရှိရမလို့ home ကိုတစ်ချက် click မယ်ပြီးရင် conditional formatting ဆိုတာလေးကိုတစ်ချက် click လိုက်မယ်နော်ပြီးတော့လို့ရှိရင်ကျွန်မဒီဆဲကွက်တွေနဲ့ပတ်သက်တဲ့စာရိုက်လို့ရှိရင်ထည့်ချင်တဲ့ data တွေနဲ့ပတ်သက်တဲ့ rule တစ်ခုကိုအသစ်ဆွဲပါမို့လို့ new rule လေးကိုတစ်ချက်နှိပ်လိုက်မယ်နော်နှိပ်ပြီးရင်သူက new formatting rule ဆိုတာလေးပေါ်လာလိမ့်မယ်နော်ဒီ dialog box လေးကြာလာမယ်ကြာလာလို့ရှိရင် format only cell that contain ဆိုတာလေးကိုတစ်ချက်ထပ်ပြီးတော့နှိပ်လိုက်မယ်နော်နှိပ်လိုက်လို့ရှိရင် edit the rule discretion ဆိုတာလေးရှိလိမ့်မယ်တစ်ချက်နှိပ်လိုက်မယ်နော်သူ့ဟာလေးသူ့ရဲ့အောက်ကိုတစ်ချက်ကြည့်လိုက်မယ်နော်ကြည့်လို့ရှိရင်ဒီမှာ cell value ကတော့ cell value ပဲထားမှာပေါ့နော်ပြီးမှဒီမှာ between ဆိုတဲ့နေရာလေးကိုချက်နှိပ်လိုက်မယ်နှိပ်လိုက်လို့ရှိရင်ဒီမှာဘာရွေးချင်တာလဲဆိုတော့အခုတန်မိုး2000ထက်ကြီးတဲ့2000နဲ့ကြီးတဲ့အရာပေါ့နော်2000နဲ့ကြီးတဲ့ဟိုပစ္စည်းပေါ့နော်ကြီးပြီဆိုလို့ရှိရင်အဲ့ဒီမှာရိုက်လိုက်တဲ့တန်မိုးက2000ထက်ကြီးပြီဆိုရင်အနီရောင်လေးပြပါတယ်ဆိုတော့ not ဘာလဲဆိုတော့ greater than ဆိုတာလေးကိုရွေးလိုက်နော် greater than ဆိုတာသူ့ထက်ကြီးလိုက်ရင်ပေါ့ဘာထက်လဲဆိုတော့ဒီဘက်မှာ value နေရာမှာ2000ပေါ့နော်2000ဆိုတဲ့ကဏ္ဍထက်ကြီးတာလေးကိုရိုက်လိုက်ပြီဆိုလို့ရှိရင်တဲ့ဒီမှာ format ရှိတယ်ဘာ format ပြမှာလဲဆိုတော့အနီရောင်လေးစာလေးအနီရောင်လေးဆိုတော့ format လေးကိုနှိပ်လိုက်မယ်ပြီးသွားလို့ရှိရင်ဒီမှာ color ဆိုတဲ့နေရာမှာ automatic နေရာမှာကျမတို့ကအနီရောင်လေးရွေးပေးလိုက်မယ်ဆိုပြီးလို့ရှိရင် okay လေးဆက်နှိပ်လိုက်မယ်အဲ့တော့ပြောချင်တဲ့သဘောတရားကအဲ့ဒီ cell တန်မိုးက2000ထက်ကြီးတယ်ဆိုလို့ရှိရင်အနီရောင်လေးစာလေးကိုအနီရောင်လေးနဲ့ပြပေးပါလို့ပြောချင်တာဟုတ်ပြီပြီးသွားလို့ရှိရင် okay လေးတစ်ချက်ထပ်နှိပ်လိုက်မယ်ဟုတ်ပြီတော့ဒီမှာ select လုပ်ထားတဲ့နေရာပေါ့နော်အဲ့ဒီမှာကျမတို့ကရိုက်ကြည့်လိုက်မယ်နော် tissue paper ဆိုတော့1500တဲ့ okay ကွက်တီပဲနော်သူကအနီရောင်ပြမှာနော် what tissue ကြတော့2100ပေးရတယ်ဒါဆိုလို့ရှိရင်သူကရိုက်လိုက်ပြီဆို2100ဆို2000နဲ့ကြီးသွားပြီလေဒါဆိုလို့ရှိရင်အနီရောင်လေးနဲ့ပြပြီနော် spray က9000နဲ့ဟုတ်ပြီဒါဆိုလို့ရှိရင်လည်းအနီနဲ့ပြမယ် ruler ကကြတော့ဘယ်လောက်လဲဆိုတော့250အော်မပြတော့ဘူးပေါ့နော်ဟုတ်ပြီ duster ကကြတော့1100တဲ့ okay ဒါဆိုလည်းပြမှာမဟုတ်ဘူးလေပန်ကကြတော့900တဲ့နော်ဟုတ်ပြီ A4 ကကြတော့9500တဲ့ဒါဆိုလို့ရှိရင်သူကအနီနဲ့ပြန်ပြရနော်ဟုတ်ပြီ click က1200ဒါဆိုရင်မပြတော့ဘူး shoes ပေါ့နော် shoes ကသူ့ line ထဲမှာ shoes ပါတယ်ပေါ့နော်1000ပါ4000နဲ့ဆိုတော့ဒါဆိုရင်လည်းပြမှာပဲလေဟုတ်ပြီ wallpaper ကကြတော့1800ဟုတ်ပြီဒါဆိုလို့ရှိရင်မပြတော့ဘူးပေါ့နော် okay ဟုတ်ပြီဒါဆိုလို့ရှိရင်ပြောချင်တဲ့သဘောတရားအခုဆိုရင်ဒါ cell ကိုသတ်မှတ်ထားတာပေါ့နော်သူသတ်မှတ်ထားတာ define လုပ်ပေးထားတာမရိုက်ခင်ကကြိုးပြီး define လုပ်ပေးထားတယ်ဆိုလို့ရှိရင်အခုဒါဆိုရင်2000ထက်ပိုပြီးတော့ဈေးကြီးတဲ့ပစ္စည်းတွေကဘာတွေဖြစ်မှာလဲဆိုတော့ဒီမှာပြန်ရဲကြည့်လိုက်မယ် what tissue ဖြစ်မယ် spray ဖြစ်မယ် A4 ဖြစ်မယ်နောက်ခါကျလို့ရှိရင် shoes ပေါ့နော်ဒါတွေဖြစ်မယ်ပေါ့အဲ့တော့တန်းပြီးတော့သိလို့ရတာပေါ့ဒါတော့ conditional formatting လေးကိုအခြေခံသဘောတရားလေးပြောတာပါ